Sağ sağ sağ. Didinizmiş. Hello, hello. 有苦刚才要听你呢，不注意，牛大大块。 Thank you.
ကျွန်တော်တို့ကုချူမြို့သားများနဲ့ကောင်းမွန်စွာရရှိပြီးထုတ်ရှင်စွာဖြင့်လာရောက်ကြပြဖြစ်ပြီးပြည်စံတဲ့ရှင်ပြပါတယ်ကိုထိပ်ပေးရပါတယ်ရှင် ကျွန်တော်တို့ရှင်ကဘုရားသခင်ဖွဲ့ပြီးမှာတော့ကုကုရီမျိုးသမီးကဖွဲ့ဆင်းရဲပြန်ဆင်းပေးပါရှင်ဆက်သက်ပြီးတော့ကုကုမျိုးသမီးကဖွဲ့ကုကုမျိုးသားကဖွဲ့ရောင်ဖူးရီမျိုးသမီးကဖွဲ့ရောင်ဖူးရီမျိုးသားကဖွဲ့တန်ကိုမျိုးသမီးကဖွဲ့ကုကုရီမျိုးသားကဖွဲ့ကပွားလက်ကုကုကဖွဲ့ဆင်းရဲပြန်ဆင်းပေးပါရှင်ဒုက္ခနဲ့ဒုက္ခဆုံး ဒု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 
ਕਿ ਲੈ ਜਾਂਦਾ ਗਾ ਕਿ ਲੈ ਜਾਂ ਰੀ ਪੂਜਾਂ ਤੋਂ
ကျွန်တော်တို့မကလူအရာတွင်ပေါ်ကြောင်းပေါ်မြေပြအခွဲချပါတယ်ချစ်ချစ်ခင်ခင်နဲ့ကျွန်တော်မိခွန်နဲ့ဒေသကြီးကိုမျက်လို့တံပိုးထားပြီးတော့ဒီတမကအောင်နဲ့ဒုတဲ့အောင်လှူဆောင်ကြပါစို့ဒီလိုအရင်နေ့ချစ်ချစ်စွာနေထိုင်ကြပါစို့လို့အတိတ်ပဲရပါလို့ရှင်Oh, my God.
Leshi Naga New Year Festival. Thank you.